ဇန်နဝါရီလ17ရက်နေ့ကအစ္စရေးတိုက်လေယာဉ်ဟာစီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်ရှိရာကိုဒုံးကျည်အများပြားနဲ့ပစ်ခတ်ခဲ့တာကြောင့်လေဆိပ်ကူလောင်ယုံတစ်ခုကိုထိမှန်ခဲ့တယ်လို့စီးရီးယားနိုင်ငံပိုင်းသတင်းဌာနကဖော်ပြခဲ့ပါတယ်။စီးရီးယားလေကြောင်းကာကွယ်ရေးစနစ်ကဒုံးကျည်အများစုကိုပစ်ချနိုင်ခဲ့တယ်လို့လည်း၎င်းသတင်းဌာနကဆိုပါတယ်။ဆန္ဒသတင်းဌာနကအဲ့ဒီကျူးကျော်တိုက်ခိုက်မှုတွေဟာအ ਨੇ ချင်းသာထိရောက်မှုရှိခဲ့ပြီးဒမတ်စကတ်လေဆိပ်မှာရှိတဲ့ကုလောင်ယုံတစ်ခုကိုထိမှန်ခဲ့ကြောင်းနဲ့ဒေသစံတော်ချိန်ည7:15မိနစ်ကဖြစ်ပွားခဲ့တာဖြစ်တယ်လို့စစ်တပ်သတင်းရင်းမြစ်တဦးရဲ့ပြောကြားမှုကိုကိုးကားဖော်ပြခဲ့ပါတယ်။စီးရီးယားနိုင်ငံပိုင်းမီဒီယာဟာပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ဆိုတဲ့မှတ်တမ်းဗီဒီယိုကိုထုတ်လွှင့်ပြသခဲ့ပြီးနောက်ထပ်ဗီဒီယိုတစ်ခုမှာတော့ပောက်ကွဲတံတွေကိုပါကြားနိုင်တယ်လို့သိရပါတယ်။အစ္စရေးဟာစီးရီးယားနိုင်ငံမှာအီရန်ရဲ့ဩဇာချွေးနှင်မှုကြိုးပမ်းမှုတွေကိုတုံ့ပြန်မှုအတွက်အခုလိုမျိုးတိုက်ခိုက်မှုတွေကိုတွန်းမြင့်လှုံ့ဆော်လာခဲ့တာဖြစ်ပါတယ်။အီရန်က2011ခုနှစ်မှာစတင်ဖြစ်ပွားခဲ့တဲ့ဆီးရီးယားပြည်တွင်းစစ်တွင်သမ္မတဘာရှားအင်အားဆက်ကိုထောက်ခုပစ်လျက်ရှိတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကလည်းအစ္စရေးရဲ့ဒုံးကျည်နဲ့ပြစ်ခတ်မှုကြောင့်ဆီးရီးယားစစ်သား3ဦးဒဏ်ရာရရှိခဲ့ကြောင်းဆီးရီးယားနိုင်ငံပိုင်မီဒီယာကဖော်ပြခဲ့တယ်လို့သိရပါတယ်။အစ္စရေးစစ်တပ်ရဲ့အစင်းမြင့်အင်အားရှိတဦးကလည်းပြီးခဲ့တဲ့2နှစ်အတွင်းဆီးရီးယားနိုင်ငံမှာရှိတဲ့အီရန်ပစ်မှတ်တွေကိုတိုက်ခိုက်မှုပေါင်း200ကျော်ပြုလုပ်ခဲ့ကြောင်းထုတ်ပေါ်ပြောဆိုခဲ့တယ်လို့သိရပါတယ်။